얘네 미진이야. 미안이라는 뭐라. 아, 뭐 하우다 하셨야래. 미진, 니 아저씨 방이래. 허라, 니 타워에 타워에 타워. 니 아저씨 다 보자로 벗어 빠래. 어, 변피로 보자로 허리 벗어 빠라. 허라. 아, 미진, 나 미진이. 니 뼈만 와 뼈만. 치지 배로 안 놀래. 누구도 안 잡을로. เนี่ยเนี่ยบ่เนาะดีแม้ไม่ช่างเลยเว้ยอะไรเฉยๆมาเลยตัวก็เลยอย่างอคักแกဖြစ်တယ်มาเลยอ่ะเลยไอ้เพนดูบอลีดูอะไรอยู่เลยตะมี้รู้แม้มาเรามาเตียมล่ะฮันนี่รู้แม้งเลยเราไอ้ยีนนี่บาดิเว้ยอ่ะยังคักแกเลยเนาะฮันนี่รู้สุเลยไม่ช่วยตะคักเลยเลยไอ้ห่าตัวอะลอกปูลองนี่เนี่ยมาเว้ยปิ๊อบ่เนาะไอ้มูเลยว่ะอะแม่ๆอ่ะตูมูเลยล่ะไอ้เฉยฮันนี่รู้ว่าโกชุติงโกปี้ได้เฉยนานนี่ปิ๊ตัวมันนายอ
တော့အမမရရမင်္ဂလာပါမင်္ဂလာပါအာဒီနေ့စကားမှာကျွန်တော်အချစ်ချစ်နေရာနေပေါင်းဗီဒီယိုဆောင်ထားပါတယ်ခင်ဗျာဒီကကြာကောင်းအတော်20ရုပ်ရှင်စကားရဲ့မှာခင်ဗျာခင်မီဆိုတဲ့နေရာနေပေါင်းဗီဒီယိုဆောင်ထားပြီးဖြစ်ပါတယ်ရှင်ဒီကာရက်တာထဲမှာပေါ့နော်ဟန်နီကနေပြီးတော့ခင်မီနေကနေမီဇက်တပင်မီနီမီတယောက်အဲ့ဇက်အငိမ့်မီနီမီတယောက်ပေါ့နော်အဲ့နေရာနေပါပဲတက်ဆောင်ထားဖြစ်ပါတယ်ရှင်ဟုတ်ကျွန်တော်ကဗာလေကျွန်တော်ချစ်ချစ်နေရာနေပါဝင်တက်ဆောင်ထားပါတယ်ဆိုတာဒီဇက်တပင်တော့ဒီဇက်တပင်လောကကိုအခြေခံပြီးတော့ကျွန်တော်ဒီရုပ်ရှင်ကားရေးထားတာပေါ့ဒီကားရဲ့ကာရက်တာတွေပေါ့နော်ဟန်နီတာခင်မီနေရာမှာဆိုရဲစိတ်ကြီးနေပေါ့နော်အစိတ်ကောလူရောအကောင်လုံးစူးစမ်းပြီးတော့တရုတ်ဆောင်ထားဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ကအခုမှတက်တက်ဆတူနေဆိုတော့ကျွန်တော်တို့ကလက်ခံလို့မရပါဘူးကျွန်တော်တို့အဲ့လိုဖိတ်ခေါ်ပါကျွန်တော်တို့ကလက်ခံဖြစ်လာပါခင်ဗျာမြင်ရပါတော့ဒီမိမရှောင်လို့ဝေးရတဲ့ချိန်တွေမှာလေသူကလေအရန်အခက်ခဲဖြစ်တယ်မောင်လေးကလေအဲ့ဖင်တို့ဘောလီတို့အဲ့ဒါကြီးကိုလေတမီးတို့မိမတော်မှတည်မလားဟန်နီတို့မိန်းကလေးတော်အဲ့ရင်းနေပါတယ်ဝေးရအရန်ခက်ခဲတယ်လေနော်ဟန်နီတို့ဆိုလည်းဝေးချေတစ်ခါလေးဆိုလေအဲ့ဒါသူကအလောက်ပူလောင်နေတဲ့နေရာမှာဝေးပြီးတော့ပေါ့နော်အဲ့မူလဲရောလားအမမရတူမူလဲတာအဲ့ချိန်ဟန်နီတို့ကကိုရှုတင်ကိုပြီးတဲ့ချိန်နားနေပြီသူကမနားရအောင်အဲ့ဒီလောက်လေးလံနေအဲ့ငိတ်ဝတ်ဆုံယူဝတ်ပြီးမှလေတညလုံးကနေရတော့အမနားရအောင်အဲ့နဲ့တတိတော့တူအမမရရဒီစက်ကရိုက်ဖို့ပေါ့နော်အမတ်တရလည်းအများကြီးပြီးတော့စွန့်စားရတဲ့အချိန်တွေလည်းအများကြီးပြီးတော့အတွေ့အကြုံတွေလည်းအများကြီးရပါလေလို့တချို့အချိန်လေးမျိုးဆိုလို့ရှိရင်ပေါ့နော်စကားရိုက်နေနေပူလာတော့ဘာလို့လဲရှိခဲ့တယ်ပေါ့နော်ဟောအဲ့လိုမျိုးอ่ะကျွန်တော်တို့ဒီစကားကျွန်တော်တို့အရင်ဟိုအခုပေါ်နေတဲ့စကားတွေနဲ့မတူဘဲနဲ့ကျွန်တော်တို့အခုဟိုပရိသတ်တွေကိုရတတဲ့မျိုးပြင်ဆင်နိုင်တဲ့ရုပ်ရှင်စကားမျိုးဖြစ်မှာပေါ့ဟန်နီတို့မောင်မောင်လေးကပြောချင်တာကတော့လေအဲတဝက်တပြက်လေးကြည်ပြီးမှမဆုံးဖြတ်ပါနဲ့လို့အစကားကိုအစအဆုံးကြည်ပြီးမှရင်ထဲမှာရောက်မှဒီစကားလေးကိုဆုံးဖြတ်ပြီးဝေဖန်ပေးကြပါလို့အဲ့လိုပြောချင်ပါတယ် NGBT များကိုလည်းဟန်နီတို့ကချစ်ပါတယ်လို့ဟုတ်ဝမ်းနေရပါတော့အရင်ဝမ်းနေရတယ်ဟုတ်တယ်မလားမောင်လေးခုမှတတိစာဆိုပြီးတော့ရင်မောအဆောင်ငလိုက်တဲ့အချိန်ပဲကျူစုံပုံများတော့ဟန်နီတို့အခုတို့ထင်မြင်ကြရတာတို့ကြတော့တို့စော်ကားတယ်လို့ပြောတဲ့ချိန်တော့စိတ်တော့မကောင်းပါတော့အဲကိုကလည်းတို့ NGBT လေးကိုချစ်တယ်လေနော်အဲအဲ့အတွက်လည်းစိတ်မကောင်းတော်တော်ဖြစ်သွားရတယ်ပေါ့နော်ကျွန်တော်စူးစမ်းခဲ့တာအရာထင်လို့ NGBT ကကျွန်တော်တို့ပြောတာပေါ့ကျွန်တော်တို့စောင်းနေကောင်းလို့ပေါ့နောက်တာနဲ့နောက်တာနော်ဟုတ်ပါဘူးကျွန်တော်တို့အများကြီးစူးစမ်းခဲ့ပါတယ်ကျွန်တော်တို့ကကျွန်တော်ဒီရုပ်ရှင်ကမလဲခင်တည်းက3လလောက်အလိုတွေကကျွန်တော်တို့ရုံးမှာကန့်အောင်တင်းစားဗနက်6ညနေ6ဝင်ပြီးတော့ဒီဇက်ကောင်ပေါ်စိတ်ညစ်ပြီးစူးစမ်းခဲ့ကြတာပါဟုတ်ဟာဟန်နီကလည်းဒီဇက်ကောင်ပေါ်တော့အစအဆုံးပရိသတ်တွေကိုဟန်နီနဲ့တူတူရင်ခုန်ဖို့လာကြည့်ဖို့ဖိတ်ခေါ်ချင်ပါတယ်လို့လာကြည့်ပြီးအားပေးကြပါလို့အဲ့ချိန်ကျမှဝေဖန်တာရောမဝေဖန်တာရောခံမမယ်လို့ဟောချီသူမတင်မရအောင်တော့အဲ့ဒါကြောင့်တအားတက်တယ်ဘယ်တော့မှဘယ်လိုသွားပြီးဘယ်လိုတတ်မလဲမသိဘူးထင်းတူလည်းဝတ်တက်တယ်ဘောလီလည်းဝတ်တက်တယ်ကလည်းကတက်တယ်ဘယ်ရနေတော့တက်လာနေပြတော့တက်လာကြည့်ပါလေမတင်မိတာပါအဲ့နွေတာနေအဲ့အချိနေမိမတယောက်အချိနေတော့အဲ့နွေတာလည်းဒီလိုပဲများတာတော့ဆိုဟိုင်းနဲ့နည်းနည်းကြားတယ်အဲ့လောက်ပဲများတတ်ဘူးအဲ့ဘယ်နဲ့သွားပဲများလိုက်မသိဘူးအရင်ပဲများတက်တယ်သူစီကလည်းပြင်ပြပြန်တယ်ရလူတွေတင်လာပေးရဆိုတော့ဇက်ကောင်ပေါ်စိတ်နှစ်လိုက်တာပါဟုတ်အဲဇက်ကောင်ပေါ်စိတ်နှစ်လိုက်ဇက်ကောင်ရဲ့အပြုမှု
အတွားလာသူဇက်ကောင်တွားတဲ့ပုံစံတိုင်းကျွန်တော်တွားတယ်ကျွန်တော်ဇက်ကောင်တွားတဲ့ပုံစံတိုင်းတွားတယ်အဲကြောင့်မလို့ဒီမဲကလေးပုံစံတိုင်းဖြစ်သွားလို့ထင်ပါတယ်ဟာကျွန်တော်တို့အာဒီရောင်ရှားကောင်းအတောင်တယ်ဆိုရုပ်ရှင်ဇာကားကြီးက23ရက်နေ့ကျရင်ပိတ်ချက်တွေရှိမောက်အောင်အာပိတ်ချက်တွေရှိမောက်အောင်ရောက်ရှိပါပြီခင်ဗျာအာကျွန်တော်တို့အခုတက်တက်ဆလူငယ်တွေအကုန်လုံးအားတော့ခစားကိုစိုးရွားထားကြပါလေကျွန်တော်တို့လာပြီးတော့အားပေးကြပါလို့ပြီးတော့ဝေဖန်နေကြတဲ့အပေါ်မှာရှင်းရှင်းလင်းလင်းဖြစ်သွားအောင်လေဇာကားလေးအရင်ဆုံးဓာကြီးကြီးကြပါလို့ပြောချင်ပါတယ်